မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇန်နဝါရီလ25ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မွန်ပြည်နယ်ရေးမြို့နယ်ခေါစာမြို့အခြေစိုက်ခလာရ31တိုက်ရင်နဲ့မိတိုင်1တရားစခန်းကိုဝင်ရောက်တိုက်ခတ်ရာစစ်သား9ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇန်နဝါရီလ23ရက်နေ့မနက်8:15မိနစ်ကရေးမြို့နယ်ခေါစာမြို့မှာရှိတဲ့တပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံခလာရ31တိုက်ရင်နဲ့အင်အား90ခန့်နဲ့တပ်ဆွဲထားတဲ့မိတိုင်1တရားစခန်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေဘက်ကဝင်ရောက်တိုက်ခိုက်ခဲ့ရာအပြန်အလှန်ပစ်ခတ်မှုတိုက်ပွဲမိနစ်30ခန့်ကြာမြင့်ခဲ့ပြီးတော့စစ်သား9ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အဓိကတိုက်တဲ့နေရာကမိတိုင်1တရားစခန်းမှာပြီးတော့တစ်ချိန်တည်းမှာပဲတပ်ရင်းကိုတိုက်တာတပ်ရင်းသိမ်းဖို့အစီအစဉ်နဲ့တွားတာတော့မဟုတ်ပါဘူးမိတိုင်1စခန်းကတရားကိုဖျက်ကျော်နေတဲ့ပြည်သူတွေကိုမတရားနှိပ်စက်မှုတွေပတ်စံတောင်းမှုတွေရှိနေပါတယ်ပြည်သူတွေကိုဒုက္ခအမျိုးမျိုးပေးနေတယ်အဲ့ဒါကြောင့်မို့လို့တွားပြီးတော့ရှင်းခဲ့တာဖြစ်ပါတယ်ကျွန်တော်တို့ကတိုက်ပြီးတော့ပြန်ခွာတယ်ပြီးလို့ရှိရင်တပ်ရင်းကိုတွားတိုက်တယ်စစ်ကူလာလို့ပြန်ဆုတ်တာမဟုတ်ပါဘူးရန်သူတပ်ရင်းနဲ့လည်းအရန်နီးလို့ရန်သူတပ်ရင်ကိုဖျက်တောက်တဲ့ပုံစံမျိုးနဲ့တိုက်ခိုက်ခဲ့တာပါလို့မွန်ပြည်တော်လှန်ရေးတပ် MSRF ကတာဝန်ရှိသူတို့ကရှင်းပြထားပါတယ်၎င်းတိုက်ခိုက်မှုကိုမွန်ပြည်တော်လှန်ရေးတပ် MSRF မွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေး NMSP AD နဲ့မဟာမိတ်ပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့တော်လိုင်းပူးပေါင်းတပ်ဖွဲ့ဝင်များအထိကိမရှိဘဲနဲ့ဘေးကင်းစွာပြန်လည်ခွာစစ်ဆင်နိုင်ခဲ့တယ်လို့သိရပါတယ်အခုလိုမျိုးဝင်ရောက်တိုက်ခိုက်ပြီးတဲ့နောက်ခလာရ31နဲ့ပင်လယ်အတွင်းမှာရန်နာထားတဲ့သင်္ဘောပေါ်ကညပိုင်းအထိကိုလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်ခဲ့ရာခေါစာမြို့အနီးပတ်ဝန်းကျင်မှာရှိတဲ့ပြည်သူတချို့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့တနင်္သာရီတိုင်းဒဝယ်မြို့နယ်ဗကာကြီးရဲစခန်းအနီးစက်ကြီးကောက်နေတဲ့စစ်ကောင်စီတပ်သားများကိုစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ရာတအုပ်သေးဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇန်နဝါရီလ24ရက်နေ့နေ့လယ်12နာရီခွဲဝန်းကျင်ကမှဒဝယ်မြို့နယ်ဗကာကြီးရဲစခန်းအနီးစက်ကြီးကောက်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုစနိုက်ပါနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားတအုပ်သေးဆုံးပြီးတော်လိုင်းရဲဘော်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ပြည်သူများအနေနဲ့တနိုင်ငံလုံးအတိုင်းအတာနဲ့စစ်ရဲအရှိန်အဟုန်ကိုတိုးမြင့်စွာဆောင်ရွက်နေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်စစ်ရဲအထူးအသည့်သတိပြုတွာလာနေထိုင်ကြရန်ရေပြူ People Defense Force YPPDF ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်တော်လန်ရေးနဲ့စစ်ရေးအရှိန်မြင့်လာတာနဲ့အမျှပြည်သူ့ဘက်အမှန်တရားဘက်ကိုရပ်တည်ခြင်းနဲ့စစ်ကောင်စီဘက်ကစစ်သားများနဲ့ရဲတပ်ဖွဲ့ဝင်များကိုပြည်သူရင်ခွင်ခိုးလုံပြီးတော့အများဆုံးပူးပေါင်းပေးကြပါရန်တော်လိုင်းတပ်ဖွဲ့များကအသိပေးထားကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်ကြားဖြန့်သတင်းကတော့ကရင်ပြည်နယ်မြဝတီမြို့နယ်ရွှေကုတ်ကုံမြိုင်ရထိုင်မြို့တဲ့စီမံကိန်းအတွင်းမှာရှိတဲ့ကြားဖြန့်အလုပ်ရုံများမှာအလုပ်လုပ်ကိုင်နေသူများကိုလူတစ်ယောက်ကိုထိုင်းဘတ်ငွေ9000နှုန်းနဲ့ BGF ကတိုးမြင့်ပြီးတော့ကောက်ခံနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခုလာမယ့်ဖေဖော်ဝါရီလကစတင်ပြီးတော့ရွှေကုတ်ကုံမြို့တဲ့အတွင်းမှာလူတစ်ယောက်ကိုထိုင်းဘတ်ငွေ9000တိုးမြင့်ကောက်ခံသွားမှာဖြစ်တယ်လို့သိရပါတယ်အရင်ကတစ်ယောက်ကိုတလကိုထိုင်းဘတ်ငွေ3000ကောက်ခံရကနေဖေဖော်ဝါရီလကစပြီးတော့ဘတ်9000တိုးမြင့်ကောက်ခံမယ်လို့စာထွက်လာခြင်းဖြစ်တယ်လို့သိရပါတယ်အဲ့ဒီငွေတွေကမြို့သစ်စီမံကိန်းထက် BGF စောချစ်သူရဲ့ဘတ်ဂျက်လမ်းကြောင်းလို့ပြောရင်ပုံမှန်ပါတယ်အရင်လတွေကတော့တလကိုဘတ်3000ပဲကောက်တာပါအခုကဘတ်ငွေ9000ကောက်ပါတယ်မြို့သစ်စီမံကိန်းတစ်ခုထဲမှာတင်ကြားဖြန့်လောက်ကင်သူလူဦးရေက3000ကနေ6000ဝန်းကျင်အထိရှိပါတယ်ဒီထက်ပိုများဖို့ပဲရှိတယ်လို့ရွှေကုတ်ကိုမြိုင်မှာအလုပ်လုပ်ကိုင်နေသူများကသတင်းပေးဖို့ပြောကြားထားပါတယ်မြဝတီမှာ BGF ကအခုလိုမျိုးလစဉ်ကြီးကောက်ခံနေတဲ့အတွက်လစဉ်ထိုင်းဘတ်ငွေအနည်းဆုံး3500ခန့်ရရှိနေမှာဖြစ်ပြီးတော့အဲ့ဒီငွေကြေးတွေထဲမှာရေဖို့မီးဖို့ကုမ္ပဏီဆက်ကြီးကုမ္ပဏီဖွင့်ကြီးအခွန်ငွေစတာတို့မပါသေးဘူးလို့သိရပါတယ်မြဝတီမြို့နယ်မှာအွန်လိုင်းကြားဖြတ်များအခြေစိုက်တဲ့ရွှေကုတ်ကိုမြို့သစ်စီမံကိန်းရထိုက်မြို့သစ်စီမံကိန်းဒေါင်မေဥယျာဉ်စီမံကိန်းဒေါင်မေပါ့ယူလုံဘေးပါ့အပိုလိုပါ့ဂျင်းစိန်ပါ့ KK ပါ့မြောက်ရီမြို့တဲ့စတဲ့စီမံကိန်းများစွာကို BGF ကဦးဆောင်ပြီးတော့တရုတ်စီးပွားရေးသမားများပြည်ပကဒုစရိုက်ခိုင်းများနဲ့အတူတွဲဖက်ပြီးတော့အကောင့်ထဲဖော်နေခြင်းဖြစ်တယ်လို့သိရပါတယ်မြန်မာစစ်တပ်နဲ့ပူးပေါင်းထားတဲ့ကရင် BGF အဖွဲ့ကကရင်ပြည်နယ်တဲကမြောက်ရီမြို့အပါအဝင်နယ်မြေတချို့ကိုထိန်းချုပ်ထားတယ်လို့သိရပါတယ် BGF ပါဝင်ပတ်သက်နေတဲ့တရားမဝင်ကာစီနိုလောင်းကစားရုံများအွန်လိုင်းလိမ်လည်မှုရာဇဝတ်မှုကွန်ရက်များကြောင့်ကမ္ဘာတဝန်းကလူပေါင်းများစွာလူကုန်ကူးခံခဲ့ရပြီးတော့၎င်းတို့ဟာရာဇဝတ်မှုများကျူးလွန်ရန်အတင်းကျပ်ခိုင်းစေခံရခြင်းနှိပ်စက်ခံရခြင်းများရှိနေတဲ့အပြင်အမျက်ထုတ်ခံရတဲ့အလုပ်သမားများနဲ့စိုက်ဘာလိမ်လည်မှုစခန်းများကိုလည်းလဲပတ်နေတယ်လို့သိရပါတယ်။ဗိုလ်မှူးကြီးစောချက်သူဦးဆောင်တဲ့ BGF အတွက်အကြီးမားဆုံးအမျက်ငွေဟာတရုတ်ရာဇဝတ်ဂိုင်းများကြောထောက်နောက်ခံပြုထားတဲ့အွန်လိုင်းကာစီနိုနဲ့အွန်လိုင်းကြားဖြန့်လုပ်ငန်းများကဖြစ်တယ်လို့သိရပါတယ်။ BGF ထိန်းချုပ်ထားတဲ့အွန်လိုင်းရာဇဝတ်ဂိုင်းများကနှစ်စဉ်အမေရိကန်ဒေါ်လာ3.8 ဘီလီယံရရှိနေပြီးတော့ BGF အမေရိကန်ဒေါ်လာ900ကျော်ရရှိနိုင်တယ်လို့ US Institute of International Peace USIP ကထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတရုတ်ရဲ့နှိမ်နင်းမှုများကြောင့်အွန်လိုင်းငွေလိမ်လည်ဂိုင်းများကြားဖြန့်ဂိုင်းများဟာကရင်ပြည်နယ်ကိုရွှေ့ပြောင်းနေကြပြီးတော့စစ်တပ်လက်အောက်ခံနေကြားဆောင်တပ် BGF ခေါင်းဆောင်
ဘုံမကြီးစောချစ်သူဘုံမှုမုတ်တုံတင်ဝင်းစိုင်းကျော်လှရောဂျာခင်တို့ကအဓိကပါဝင်ပတ်သက်နေသူများအဖြစ် American United States Institute of Peace USIP ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ KNA အသွင်ပြောင်း BDF ရဲ့အဓိကခေါင်းဆောင်ပုဂ္ဂိုလ်၃ဦးဖြစ်တဲ့ဗိုလ်မှူးကြီးစောချစ်သူဗိုလ်မှူးမုတ်တုံနဲ့ဗိုလ်မှူးတင်ဝင်းတို့ကတရုတ်အွန်လိုင်းငွေလိမ်ဂိုင်းများကိုလက်ခံရမှာအဓိကပါဝင်သူများဖြစ်တယ်လို့သိရပါတယ်။ဗိုလ်မှူးတင်ဝင်းကတရုတ်ရာဇဝတ်ဂိုင်းများအတွက်ထိုင်းနိုင်ငံကနေလျှက်စစ်မီးနဲ့ internet line ရရှိစေရေးအတွက်စောက်ရွက်ပေးထားတယ်လို့သိရပါတယ်။စောချစ်သူနဲ့အတူဗိုလ်မှူးတင်ဝင်းကတရုတ်ငွေလိမ်ဂိုင်းများကနေအကျိုးမြတ်များနဲ့ထောက်ပို့မှုများကိုစုစည်းရယူခဲ့တယ်လို့သိရပါတယ်။တရုတ်ပြည်နယ်မှာရှိတဲ့ online ငွေလိမ်ဂိုင်းအများစုဟာစောချစ်သူရဲ့နယ်ခြားဆောင်တပ်ဖွဲ့ထိန်းချုပ်မှုနယ်မြေများမှာလဲပတ်နေပြီးတော့ယခုကမှ BGF ကို KNA အဖြစ်နဲ့နာမည်ပြောင်းထားတယ်လို့သိရပါတယ်။တပ်ဖွဲ့ဝင်အင်အား8000ကျော်နဲ့အင်အားကောင်းတဲ့ BGF KNA ကို KNU နဲ့စစ်တပ်ကပါဓာတ်ရိုက်ပဋိပက္ခဖြစ်ပွားရန်ဆန္ဒမရှိဘူးလို့ USIP ရဲ့အစီရင်ခံစာအရသိရကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့ဇန်နဝါရီလ23ရက်နေ့မှာအတည်ပြုလိုက်တဲ့ပြည်သူ့စစ်မှုထမ်းနည်းဥပဒေအရစစ်ကောင်စီရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့နန်စီဒီယန်ဝန်ထမ်းများအားလုံးစစ်မှုထမ်းရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်မှုထမ်းရန်စစ်ခေါ်ခံရတဲ့နန်စီဒီယန်ဝန်ထမ်းများဟာစစ်ဘက်နဲ့အရက်ဘက်နှစ်နေရာစလုံးမှာအမည်စရင်ပေါက်မှာဖြစ်တော့လေမူလရရှိတဲ့ဝန်ထမ်းလစာနဲ့တပ်သားတဲ့အဖြစ်နဲ့ရရှိမဲ့လစာနှစ်ခုတည်းကမှနှစ်သက်ရာတစ်ခုကိုသာလက်ခံရရှိမယ်လို့ပြဋ္ဌာန်းထားပါတယ်။စစ်ဗိုလ်များဟာအရက်ဘက်ကိုပြောင်းမယ်ဆိုတာကစစ်ဘက်နဲ့အရက်ဘက်နှစ်နေရာစလုံးအတွက်နှစ်သီးစားလစာများရတော့လေစစ်မှုထမ်းနန်စီဒီယန်ဝန်ထမ်းတွေကတော့အဲ့ဒီအခွင့်အရေးကိုရမှာမဟုတ်ဘူးလို့ဖော်ပြထားပါတယ်။အဲ့ဒီအစားနန်စီဒီယန်ဝန်ထမ်းများဟာယာရူတိုးစာမွေးဖြည့်ရန်ရှိလာပါကလူရင်းနဲ့ရေးဖြည့်နှစ်ခုစလုံးအတွက်ဖြည့်စရာမလိုဘဲနဲ့စစ်မှုထမ်းထားတဲ့အတွက်ကင်းလွတ်ခွင့်ရမှာဖြစ်တယ်လို့သိရပါတယ်။နန်စီဒီယန်ဝန်ထမ်းများဟာစစ်မှုထမ်းသတ်မှတ်ကာလပြည့်ပါကအရက်ဘက်ကိုမပြန်ဘဲအမြဲတမ်းစစ်သားအဖြစ်နဲ့ဆက်လက်ပြီးတော့ရှောက်ထားနိုင်ကြောင်းကိုလည်းစစ်မှုထမ်းနေဥပဒေမှာပါဝင်ပါတယ်။အာနာရှင်ဟောင်းတန်းရွှေကရေးဆွဲခဲ့ပြီးတော့အာနာရှင်လက်သက်မင်းအောင်လှိုင်က2024ခုနှစ်မှာအတည်ပြုခဲ့တဲ့စစ်မှုထမ်းဥပဒေအရတာမန်အရက်သားတွေတဲက18နှစ်ကနေ35နှစ်အတွင်းအမျိုးသားများနဲ့အသက်18နှစ်ကနေ28နှစ်အတွင်းအမျိုးသားများကို2နှစ်အထိစစ်မှုထမ်းရန်စစ်တပ်ကဆင့်ခေါ်နိုင်တယ်လို့ပြောဆိုထားပါတယ်။ဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတတ်မြောက်သူသို့မဟုတ်အခြားအတတ်ပညာတရရက်နဲ့အသက်မွေးဝမ်းကြောင်းနေသူများဖြစ်ပါကစစ်မှုထမ်းရမယ့်အသက်ပိုင်းခြားကိုအမျိုးသားဖြစ်ပါကအသက်18နှစ်ကနေ45နှစ်အတွင်းအမျိုးသမီးဖြစ်ပါကအသက်18နှစ်ကနေ35နှစ်အတွင်းလို့သတ်မှတ်ထားတယ်လို့သိရပါတယ်။နိုင်ငံတော်ရဲ့အရေးပေါ်အခြေအနေလို့သတ်မှတ်ပါကစစ်မှုထမ်းကာလကို9နှစ်အထိသက်တမ်းတိုးနိုင်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းမြိုင်မြို့စက်မှုနှစ်မှာရိခါပို့စစ်တပ်စစ်ကြောင်းရောက်ရှိနေတဲ့အချိန် rocket 16လုံးနဲ့ပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား4ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလ23ရက်နေ့မှာမြိုင်မြို့ကနေစက်မှုနှစ်ကိုရိခါကား12စီးနဲ့စစ်ကောင်စီတပ်သားများရောက်ရှိနေတဲ့အချိန်တော်လိုင်းတပ်ဖွဲ့များကညနေ4နာရီခွဲအချိန်ကမှ rocket 14လုံးနဲ့ည7:30မိနစ်အချိန်မှာ rocket 5လုံးပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား5ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့4ဦးသေဆုံးကတအုပ်အနှဲငယ်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ဘက်ကလည်းလက်နက်ငယ်များ60မမနဲ့89မမလက်နက်ကြီးများနဲ့ပြန်လည်ပစ်ခတ်ခဲ့တော့လေတော်လိုင်းရဲဘော်များအထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။စစ်ခွေး၄ကောင်ကထိခိုက်ဒဏ်ရာပြင်းထန်ပြီးတော့သေဆုံးနိုင်ပါတယ်။တကောင်ကတော့ထိခိုက်ဒဏ်ရာမပြင်းဘူးလို့သိရတယ်။စစ်ခွေးတွေကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်ပစ်တာရှိပါတယ်။ကျွန်တော်တို့ရဲဘော်တွေအထိခိုက်မရှိဘဲနဲ့ဆုတ်ခွာနိုင်ခဲ့တယ်လို့ဘာမတီလက်နက်ကြီးပျောက်ကြားတပ်ဖွဲ့မြိုင်ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။၎င်းတိုက်ခိုက်မှုကိုဘာမတီလက်နက်ကြီးပျောက်ကြားတပ်ဖွဲ့မြိုင်နဲ့ဇာမနီအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတော့အလားတူပဲအဲ့ဒီစစ်ကြောင်းနဲ့ရင်တန်းမြိုင်မြို့ပေါ်ကိုရောက်ရှိလာတဲ့အချိန်ဇန်နဝါရီလ12ရက်နဲ့18ရက်နေ့ဒီမှာလည်းဘာမတီလက်နက်ကြီးပျောက်ကြားတပ်ဖွဲ့မြိုင်ကတွားရောက်တိုက်ခိုက်ခဲ့ပြီးတော့၎င်းတိုက်ခိုက်မှုများအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုအခြေအနေကိုတော့အတည်ပြုနိုင်ခြင်းမရှိသေးဘူးလို့တပ်ဖွဲ့တာဝန်ခံကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းရေစကြိုမြို့နယ်ခလာရ256နဲ့259တပ်ရင်းကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရာစစ်တပ်ဘက်က9ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီလ23ရက်နေ့နေ့လယ်12နာရီခွဲအချိန်ကမှရေစကြိုမြို့အခြေစိုက်တပ်မ101လက်အောက်ခံခလာရ256နဲ့259တပ်ရင်းကထွက်လာတဲ့အင်အား80ခန့်ပါတဲ့စစ်ကြောင်းကိုတော်လိုင်းတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီထိတွေ့တိုက်ပွဲဟာမိနစ်30ခန့်ကြာမြင့်ခဲ့ပြီးတော့တော်လိုင်းတပ်ဖွဲ့များကအကြမ်းဖက်စစ်တပ်စစ်ကြောင်းကိုလက်ဦးမှုရယူကတိုက်ခိုက်နိုင်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတပ်သား9ဦးထက်မနည်းထိခိုက်သေဆုံးခဲ့တယ်လို့သိရပါတယ်။တော်လိုင်းရဲဘော်များကတော့အထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြေလက်ဒေသပျောက်ကြားတပ်ဖွဲ့ MRG
Nagani a two tag a point behind it, Pakoku Special Task Force Loka, Pubamido Losan Gede Ludiaware, Alaruwe, Mombine, Yemione, Jolong Jiva, Bogli Jonda, and Nima Taswatare, a Jama Seconsi Tadamiago, Rocket Yane Pikatakaya, Setato Unte Zombie, Gardazi Milo Jasiwage, Sword Dragon, Drone Force, STTF Tapuega, Yosu Taware, Zanwaila Nasani Anima, Yemione, Jolong Jiva, Bogli Jonda, and Nima Taswatare, a Jama Seconsi Tadamiago, Rocket Yane Pikatakaya, a Jama Seconsi Tata, Tonte Songa, Seudaya Yashi Tuare Ludiaware, Tabie, a Jama Setamia, Tongue, Gardazile, Milo Jessica Abido, Taika Kayamujo, a Jama Seconsi Tadamiaga, Lana Jimiane, Yanda Picacere Ludiaware, Lagonda Kaimugo, Sword Dragon, Drone Force, SDDF, Mixai Team, Monkey and Tolaye, Mohammed in Azumia Pubonga, Taika Kajempi, Tolain Pubonga Pumia, Tiga Machibene, Yaleso Quanagaja, Tria Shibare, Kamia. Now that in Sabiame, Tringaro, the Champine, Liza Mumashide, KIO, Tanajo, Liza Go, Second Sitaga, Ategan Drone Nasine, Ponje Takakere, so the Tringo Tensapivame, Sanwaila Nasa Leane, Nele Tanai Nasa Menechine, Nanai Nasa Lemene Chinoma, KIO Tanajo Tishia, Liza Myogo, a Java Second Sie, Ategan Drone Nasiga, Laya Vido, Ponje Takakere, Ludia Vido, let a lot Taja Ya, Lutiga Muro, Mashivulu, Piobare, KIA Tanajo, Liza Myogo, Second Siga, Ategan Drone Nasine, Takakevare, Lutiga Muro, Mashivabu, Pamobama, Tina, Nilu Piemelo, KIA CA, Trini Yemiga Piosu Taware, Sanwaila Nasa Leane, Manachana Gasa de Mido, Pamomio Mashide, Second Sie, Tessa Kamiago, Takai,Tain by Naye Edua, KIA Usone, Tolenda Niaga, Tose Sheng Hong, Yete, Takalia Shia, Second Sie, Ama Kondonia Donia Chow, Tanjaka, Tayengo, Tain by Yashike Jow, Triashi Barik Miao. Salapiro Tensapiame, Tringaro, Mandalita, Nanzo Mune, Muda Mu Town Back, Yatata Anima, Seta Sejango, Maiswetakaya, Seta Leute Sondare Sure, Tringo Tensapimame, Zanwaila Nasa Toyani, Manasatana, Liza Menechima, Nanzo Mune, Muda Mue, Townbago, in Ashes Gane, Sejan Tolare, Ajama Setari Dega, Shivi Seta Leugo, Yatata Ani, Mangwenego, Yama, Maiswetakaya, Seta Leusalo, Maisa Tim Ambido, Lejabi, Twitan Yayerine, Muda Mu Seungo, Tesandare Ludiavare, Muda Muregani, sit down to Twalara, in Aga Shiselashide, Mangwenego, Winaraga, Lea Winara, Mate Machine Twitan Yayerine, Seumo, the Harete Dwajare, Tijagaro, Torogo County, Niamarin Quiledora. Dara a con Wimalalu, a con win I not Toro Tina Malu, Nagani Jada Pem Yanga, Down Shiduga Pioja Taware, a Colomio, Mindset Kayamuja, a Tina needed, a Chamaseconsi Tadamiaga, Yanning Ana Chenga Sabido, Mudamio, Sheba Mashide, Pidu Neimiago, Misho Piasituare Ludiaware, a Chamaseconsi Tadamiaga, Lambe Mashide, Pidu Neintoro Miamiago, Misho Piasigebido, Social Mo Yidaguro, a Tija Tina Moda, Sonzani Zepte Ludiaware, Ari a Chamasejonha, Daraumune, Quego Yuapaga, Sana Gane, Muda Mubago, Winyalaga, Muda Mumashide, Sedamian, Puvamido, Sejong Tola, Jim Chide Ludiaware, Laganta Kamugo, Nagani Piajada Pue, Mian, Tapa Wimiaga, Taika Jim Pido, Diluka Weta Pue Wimia, a Tika Machine, Pianes of Quanangajong, Taria Shibari Miao. A Kulumio, Yamata Nanga Loma Pipuani de, see ye three, Nanga Yet Remiago, a chain baby dog, Nasim Bede Edwa, Revolut Bama News, Chanagani Vido, a two-way Jesu Shibari Miao. Yamanangandu Nangamia Alo, P and the Kinshan Vido, Long Jong Sechabi, Jama Joshua Pawan Yago, Pansai Nine Javazi, Meow.